ဒီကွက်ပြီးတော့ကြည့်လို့မရဘူးကျမတို့နိုင်ငံတကာနိုင်ငံထဲမှာအပညာရေးဌာနကိုကိုင်နေကြတယ်ကဘာရောက်ကြည့်ရတယ်
ကဘာကြီးမှာဘယ်လိုအဆင့်အတန်းတွေရှိလဲကဘာကြီးမှာဘာလဲဘာလိုအပ်ချက်တွေရှိမလဲဘယ်လိုသင်ရုံးညွန်တန်းနေနေမှာကျမတို့ရဲ့ကလေးတွေကဒီကဘာကြီးမှာတခြားနိုင်ငံနေနဲ့ရင်ပောင်တန်းနိုင်မလဲဆိုတော့အဲ့ဒါတွေကိုစဉ်းစားပြီးမှဆုံးဖြတ်ပြီးမှဘယ်လိုပညာရေးစနစ်ကိုထူထောင်မလဲဆိုတာကိုကျမတို့ကသိနိုင်မှာဖြစ်ပါတယ်ကိုယ်လုံးချင်လို့ရှောက်ပြီးတော့လုံးလို့မရဘူးစိတ်ကိုရင်နေလို့လည်းမရဘူးလက်တွေကြကြဘာလို့လဲဆိုတာကိုသိသိကြကြသုံးသပ်ပြီးမှကျမတို့ကဖြည့်ဆည်းပေးရမှာဖြစ်ပါတယ်အခုဆိုရင်ခလေးကြော်ပြန်လို့များများနောက်ပါဆိုရင်စံမိုးပဲဖြေရလို့မယ်နော်ဒီတော့ဒီမှာတော့အနေနဲ့အခုလက်ရှိမြန်မာနိုင်ငံရဲ့ပညာရေးစနစ်ကိုမကျေနပ်ဘူးဆိုပေမဲ့เจ้าသူเจ้าသားတွေရောတခုတော့မေတ္တာရပ်ခံခြင်းပါတယ်ဒီပညာရေးစနစ်ကဘယ်လိုပဲဖြစ်နေဖြစ်နေကိုယ့်ရဲ့တာဝန်ဝတ္တရားအရာစာမောဝဲအောင်လောက်အောင်တော့စာကြည့်ကြပါလို့ဒီမှာတိုက်တွန်းခြင်းပါတယ်ဒီမှာပညာရေးတာဝန်ကိုအများကြီးသိပါတယ်ဘာဖြစ်လို့ဒီမှာပညာရေးတာဝန်ကိုသိလဲလို့ပြောရမယ်ဆိုရင်အစင်လာရပေါ့နော်အခုဆိုရင်ဒီမနိုင်ငံလူနိုင်ငံသားတွေဒီမတို့ဗမာတွေဒီမကပေါ့နော်ဗမာမဟုတ်တဲ့တိုင်းရင်းသားတွေအားလုံးဗမာဆိုရလဲတိုင်းရင်းသားတွေကတစုပါပဲဒါနဲ့တခြားဗမာတိုင်းသားမဟုတ်တဲ့ကချင်၊ရှမ်း၊ကရင်စသဖြင့်တိုင်းရင်းသားတွေကဆိုလို့ရှိရင်ဒီမပေါ်မှာဒီမရဲ့ဖေဖေကိုအကြောင်းပြုပြီးတော့ဒီမမေတ္တာထားကြတယ်ဒီလိုဖေဖေကိုအတိုင်းပြည်လုံးကတိုင်းရင်းသားအားလုံးကလေးစားကြည့်ယူရတဲ့အကြောင်းချက်အရင်အခြေခံအကြောင်းတစ်ချက်ကတော့ဖေဖေကပညာနဲ့ပြည့်စုံဖို့ပဲပညာရှိရှိနဲ့နိုင်ငံနဲ့ပြည်သူကိုဥဆောင်မှုပေးနိုင်တယ်ပညာဒီဘက်တော့ဟိုပျက်စီးခြင်းတရားတွေထဲမှာပါတယ်လေပညာမရှိတဲ့သူတွေတိုက်အောင်ဆိုးလို့ရှိရင်တိုင်းပြည်ပြတ်တက်တယ်ဆိုတော့ပါတယ်မလားဟုတ်ပါတယ်ကောင်တော့အနာတော့မှထူတော်နိုင်အောင်လို့ဒီမတော့ဟာပညာရှိတွေမွေးထုတ်ရမယ်ပညာရှိတွေမွေးထုတ်တယ်ဆိုတော့မူလာဓာအနေစရမှာမူလာဓာအနေခေကရာဆောင်တင်ပြီးတော့တဲ့ကလေးရောက်မှအစင်းမြင့်ပညာတင်တယ်ဆိုတော့မရဘူးဒီမိုင်းကတော့လောက်လာမှာဖြစ်မှာဆိုတော့ပြောပြီးအဲ့ဒီပညာရေးအရေးကြီးတာကြောင့်မလို့နောက်အပတ်တော်ဝင်ရည်ဖြည့်တဲ့ခါကျရင်ကလေးတွေကိုတက်တလောင်ဖတ်တလောင်ကိုရက်သွားပါဘာမှအလကားတော့မဖြစ်ပါဘူးကိုသင်ခဲ့တဲ့ပညာတွေဟာကိုတသက်တာတာမှာဒါမှအတုံးကြလာမှာပဲဒီမှာအကျေကျုံးဘဝနဲ့နေရတဲ့အချိန်မှတော့အဲ့ဒီဟာမျိုးအများကြီးဒီမှာသဘောပေါက်တယ်တယောက်တည်းနေရပေမဲ့တစ်သက်လုံးသင်ခဲ့ရတဲ့အကြောင်းအရာတွေဟာဒီမှာကိုအများကြီးအထောက်အကူပြုပါတယ်အဲ့ဒီလိုပဲကလေးတွေလည်းဒီနေ့တစ်ခါတစ်ချိန်တစ်ခါမှာသိကြပါလိမ့်မယ်အခုတော့ဒီစာရင်းကျက်နေရတော့မလုပ်အောင်ပါလဲလို့ချိန်မိမဲ့လေဒီနေ့တစ်ချိန်တစ်ခါမှာဒီကိုသင်ထားတဲ့စာရင်းကိုသင်ထားတဲ့ပညာတွေဟာကိုယ့်ကိုအကျိုးပြုနိုင်ရဲ့ဆိုတာကိုတွေ့ရှိရမှာဖြစ်ပါတယ်အဲ့တော့ဒီကလေးတွေစူးစမ်းကြပါလူကြီးတွေကလည်းကလေးတွေကိုစာတတ်ချင်အောင်လို့အားပေးပါအတိတ်ကစာကျက်စာကျက်စာကျက်လို့ပြောမဲ့စာဘာဖြစ်လို့စာကျက်ဖို့လိုတယ်လဲဘာဖြစ်လို့ပညာရှိဖို့လိုတယ်လဲပညာရှိတဲ့အပြင်ကိုယ့်ကိုယ်ကိုလည်းကူညီနိုင်မယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုလည်းကူညီနိုင်မယ်ဆိုတာလူငယ်တွေကလေးတွေနားလည်အောင်လူကြီးတွေကရှင်းပြစေခြင်းတယ်ဒီမှာရဲ့ရင်ကျင်းမှုအရာလားတော့မသိဘူးလူကြီးတော်တော်များများလူငယ်တွေကိုရှင်းပြတဲ့အနေစိတ်မရှိဘူးဒါမို့လူကြီးကခိုင်းလို့လို့ဆိုတော့ခိုင်းရတယ်အဲ့ဒါအိမ်ထဲနေမကောင်းတော့အစိုးရကြီးမှဒီလိုပဲရောက်သွားတာ။ဒီလိုမဖြစ်အောင်တခုခုလုပ်ခိုင်းရင်ဘာကြောင့်ဆိုတာရှင်းပြရမယ်။ခိုင်းတဲ့လူကလည်းရှင်းပြရမယ်တာဝန်ရှိတယ်။အခိုက်ခံတဲ့လူကလည်းဘာကြောင့်ခိုင်းလဲဆိုတာကိုစဉ်းစားရမယ်။စဉ်းစားပြီးတော့အဖြစ်မပေါ်လို့ရှိရင်ခိုင်းတဲ့လူကိုမေးရတဲ့တတ်သိရှိရမယ်။ဘယ်လိုကြောင့်ဒီလိုခိုင်းရလဲလို့လုံးတိုင်းမခါမနဲ့ဆိုတော့ကျမတို့တွေနဲ့လုံးတိုင်းပြန်ပြီးတော့ဆော်လို့ပြောတာမဟုတ်ဘူးကျမတို့ကအကြောင်းပြန်မှဖတ်ဖို့ကိုကျမတို့အားမပေးဘူးဒါပေမဲ့လေးကိုထောက်ပါတခုခုလုံးဆိုလို့ရှိရင်ဒါလုံးတင်သလားမလုံးတင်ဘူးလား
လောက်ခိုင်းတဲ့လူဘက်ကမှန်သလားမမှန်ဘူးလားအဲ့ဒါတွေကိုအမြဲပဲစဉ်းစားနေတယ်ဒါကတကယ်တော့ပညာပဲဒီမှာတော့တရားသွားလေအကြပြောရမယ်ဆိုသူချင်းအာတကယ်ပညာဆိုတော့ရောင်းနေတော်မယ်သိတာပေါ့နော်အခြေအနေတစ်ခုကိုမှန်ပန်ကန်ကန်သုံးကန်နိုင်ခြင်းချင်းချင်းနိုင်ခြင်းအဲ့ဒါတကယ်ပညာပဲအဲ့တော့ဒီမှာတော့ကျောင်းမှာသင်သွားတာတွေကဘာအတွက်လဲဒီမှာတော့ဘဝမှာရင်ဆိုင်ရတဲ့စိတ်ခေါ်မှုတွေကိုဘယ်လိုရင်ဆိုင်မလဲဘယ်လိုကျော်သွားနိုင်မလဲဆိုတဲ့ဟာနားလေအောင်လို့ကျမတို့ကိုအုံတံတွေကိုလေ့ကျင့်ပေးလိုက်တာလို့အဲ့လိုပဲကျမကရင်းစေချင်ပါတယ်ပညာကိုမျက်နှိုးကြပါပညာကိုရှာကြပါပညာကိုမျက်နှိုးခြင်းအပြင်ပညာကိုရှာခြင်းအပြင်ကိုယ့်ကိုယ်ကိုလည်းကုညာရောက်ပါတယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုလည်းကုညာရောက်ပါတယ်ကျမတို့အခုဆိုလို့ရှိရင်စီယောရဲ့ခီးထွက်တယ်ဆိုပေမဲ့အချင်းတော်တော်များများစီယိုရဲ့ခီးတဲ့တော့တစ်ဖက်ကပြောရလို့ရှိရင်တော့ကျမတို့ရဲ့ကိုယ်စင်လောင်းကိုမဲပေးပါလို့ပြောရတယ်ပါတာပေါ့နော်အဲ့တော့မဲပေးမယ်နော်နောက်တစ်ဖက်ကလည်းကျမတို့တတ်နိုင်သမျှဒီမိုကရေစီပညာတွေပေးဖို့ကျမတို့ကြိုးစားတော့ပါတယ်ဒီနိုင်ငံကိုဒီမိုကရေစီနိုင်ငံဖြစ်စေခြင်းနဲ့ဆိုရင်ဟောဖြစ်လို့ဖြစ်စေခြင်းသာလဲဆိုတော့ပြည်သူတွေနားလည်အောင်လို့ရှင်းပြဖို့ဟာကျမတို့မှာတောင်းရင်ရှိပါတယ်ကျောင်းကျမတို့ကတတ်နိုင်တဲ့များရှင်းပြပါတယ်ဒီမိုကရေစီစနစ်ဆိုတာပြည်သူရဲ့ order အာဏာကလွှမ်းမိုးတယ်ဘယ်လိုနည်းနဲ့လွှမ်းမိုးလဲဓာတ်ရိုက်တော့လွှမ်းမိုးလို့မရဘူးအဲ့ဒီတော့ကိုစားပြုဒီမိုကရေစီဆိုတာကိုရွေးချယ်လိုက်တဲ့ကိုယ်စားလှယ်တွေကနေတဆင့်ကိုနိုင်ငံကိုကိုဖြစ်စေခြင်းလို့လုပ်တယ်ဆိုတဲ့သဘောပါပဲအဲ့တော့ကိုစားလှယ်တွေရွေးတဲ့အခါမှာအင်တာမအရေးကြီးပါတယ်ကိုယ်စလေပုပ်ကိုအကြကြည့်လို့မရဘူးပုပ်ကိုရလည်းကြည့်ဖို့လိုရအတိုင်းတာတစ်ခုထိပေါ့နော်ဒီကိုယ်စလေလေးကိုစားပြုရဲ့အခွင့်အစည်းတွေရဲ့သမိုင်းအစဉ်အလာမူတွေကိုသိသိချာချာကြည့်ပြီးမှဒီကိုယ်စလေလေးကိုရွေးရပါမယ်လို့ဒီမှာသတိပေးပြပြဒီလူတွေကိုဖေးမှမဲ့အခွင့်အစည်းမျိုးလားဒီလူတွေကိုတံမိုးထားတဲ့အခွင့်အစည်းမျိုးလားပြည်သူတွေဘက်ကအမြဲပဲရပ်တည်မဲ့အခွင့်အရေးမျိုးလားပြည်သူတွေအထက်ကနေပြီးတော့အမိန်ပေးမဲ့အခွင့်အရေးမျိုးလားအဲ့ဒါကိုခွဲခြားပြီးတော့သိရမယ်မြင်ရမယ်ဘောဘောအထက်စီးရနေပြီးတော့အမိန်ပေးပြီးတော့ဩဇာအာဏာနဲ့ထိတ်ချုပ်ထားတဲ့အခွင့်အရေးမျိုးကိုမဲပေးနေလို့ရှင်တော့အဲ့ဒီလိုပဲပြားနေရမှာပဲလို့ပြောတာကျမတို့ကမဲလို့ချင်းနေမဲလို့ချင်းတော့ဘာလို့ရလဲဆိုတော့ပြည်သူတွေလာပြီးတောင်းမှာတာပေါ့မျက်နှာချုပ်သွေးရတာပေါ့မဲထည့်သေးပါလို့ကျမတို့ကလည်းဆိုလို့ရှိရင်တော့မဲမထည့်လို့ရှိလို့ရှိရင်တော့ငါးကောင်းတော့မရဘူးလို့လည်းမပြောနိုင်ဘူးကျမတို့ပြောနေတာတော့ငါးကောင်းအပေါ်ရှိတဲ့လူများကျမတို့ရံပုံဝေးတဲ့ထည့်ချက်ထည့်ပေးကြပါဦးလို့လည်းပြောနိုင်ပါဘူးမဲဆွဲတဲ့နေရာမှာငွေကြေးနဲ့ပတ်သက်လို့စကားတွေပါလာရင်ချင်းချောက်ထားနဲ့ပတ်သက်လို့စကားတွေပါလာရင်ရွေးကောက်ပွဲစင်ရင်းစီကံဥပဒေနဲ့မညီဘူးဆိုတော့ပြည်သူတွေအားလုံးသိနေကြပါတယ်။အဲ့ဒီလိုလက်ထားရရှိလို့ရှိရင်ကျမတို့ဘွဲ့ချုပ်ကိုအသိပေးပါ။ကျမတို့အရင်နဲ့ရွေးကောက်ပွဲကော်မရှင်ကိုတင်ပြပြီးတော့တိုင်ကြပါမယ်။ဒါကိုတတ်မှတ်ပါမယ်။တခုပြောချင်ပါတယ်ဒီလိုကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကကိုယ်စားလှယ်ကအရေးခံရလို့ကျမတို့အနေနဲ့ပြည်သူလူထုအတွက်ပို့ပြီးတော့လုံးပေးနိုင်တဲ့အဆင့်ရောက်တဲ့အခါကျလို့ရှိရင်လိုအပ်တာဘယ်လိုလိုနေလဲဘယ်သူကအကူအညီလိုသလဲဘယ်လောက်လိုလဲဒီလိုမဲခွန်းနေပဲကျမတို့မဲပြီးကူညီမှာပါဘယ်သူကဘယ်အဖွဲ့ဝင်လဲဘယ်အဖွဲ့ကိုမဲထည့်တဲ့ဆိုလုံးဝမဲမှာမဟုတ်ပါဘူးလို့ကျမပြောပြတယ်နောက်ပဲအဲ့လိုမလုပ်ပါဘူးပြည်သူတွေကိုကုအာရရဒန်းတွေကမရဒုက္ခရောက်နေရဆက်လက်ဘယ်မှာလို့ကြည့်တာကြာပါပြီဘယ်မှာလို့ရောသားရှင်ကိုပြစီဖွဲ့ရုပ်အနေနဲ့တောင်းသူလည်းဒီမားတွေဘက်ကဥပဒေရရက်တည်ပေးခဲ့ပါလေတတ်နိုင်တဲ့မြတ်ဥပဒေထောက်ကူဖွဲ့ရနေပြီးတော့ရက်တည်ပေးခဲ့ပါလေဆက်လက်ပြီးတော့လည်းဒီမားတွေလုပ်နေပါလေအခုဆိုလို့ရှိရင်ဒီကမ္ဘာလုံးကဒီနိုင်ငံကိုကြည့်နေတယ်
အဲ့ဒါတော်တော်ထူးဆန်းနေနော်2030ရွေးကောက်ပွဲတုန်းကဝင်ပြိုင်တဲ့နေရာတွေဟာ600ကျော်တယ်ဘာအဲ့ဒီလောက်စိတ်မဝင်စားဘူးအခုကဝင်ပြိုင်တဲ့နေရာ48နေရာပဲရှိတယ်ဒီကဘာလုံးကစိတ်ဝင်စားတယ်မြန်မာနိုင်ငံမှာဒီကြေကောဒီမန်ကေးစီလမ်းကြောင်းပေါ်မှာကိုယ်နေဒီလားဆိုတာဒီရွေးကောက်ပွဲဖြစ်စဉ်ကိုကြည့်ပြီးတော့နိုင်ငံတကာကဆုံးဖြတ်မှာပါဒီရေကောက်ပွဲဖြစ်စဉ်ဆိုတာရေကောက်ပွဲနေ့မှာမဲဆဲတော်လွတ်လပ်တာတရားမျှတဆိုတော့တော်ကဘယ်ပြောတာမဟုတ်ပါဘူးဒီရေကောက်ပွဲမတိုင်မီအချိန်မှာစီယုံရေးကာလမှာလုံပုံလုံကြီးတွေကမှန်ရဲ့လားမမှန်ဘူးလားဆိုတော့ကဘာကြည့်နေတယ်ဆိုတော့ကျွန်မအသိပေးပြစေဒီတော့ဟောဖဲစီနိုင်ငံဇောနဲ့မလုံနဲ့မလုံထိုက်တာကိုလုံးမရှိရင်ကျမတို့တနိုင်ငံလုံးနာမယ်ဆိုတော့တေချာမှတ်ထားကြပါလို့ပြောပါသေးတယ်။နိုင်ငံတကာကျမတို့အခုမြန်မာနိုင်ငံကိုစိတ်ဝင်စားလာတာ၊ကူညီခြင်းနဲ့စိတ်တွေပေါ်လာတာဟာတစ်နှစ်ကျော်လောက်ပဲရှိပါသေးတယ်။တစ်နှစ်လောက်ပေါ့။အဲ့ဒီလိုတစ်နှစ်တောင်မှမပြည့်သေးပါဘူး။အဲ့ဒီလိုဖြစ်ရလာတဲ့အကြောင်းရင်းကလည်းမြန်မာနိုင်ငံဟာဒီမိုကရေစီလမ်းပေါ်တက်တော့မယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်အစုအဖွဲ့ပေါင်းစုံနိုင်ငံရေးဖြစ်စဉ်မှာပါဝင်ခွင့်ရတော့မယ်လို့ထင်လို့ကုညီခြင်းနဲ့စိတ်တည်နဲ့ကြည်နေတာပါအဲ့ဒီလိုမဟုတ်ဘဲနဲ့ဘယ်သူမပါခြင်းတို့ပဲပါခြင်းဆိုတဲ့ဟာတွေလုံးလို့တော့ဒီမိုကရေစီလမ်းပေါ်မှာရောက်မှလည်းမဟုတ်ဘူးကျမတို့လိုအပ်တဲ့အကူအညီတွေကိုလည်းရမှာမဟုတ်ဘူးလို့ကျမပုံမှန်နည်းနည်းပြောချင်ပါတယ်ဘယ်ကိုမကြည့်ပါနဲ့မဟောစထာသားစီရင်ကားနဲ့ဘလူးမလို့ကိုလိုချင်တာပဲကိုမဆွဲပါနဲ့ဒီကျမအနေနဲ့သတိပေးကြပါကိုလိုချင်တဲ့ဘက်ကိုကိုဆွဲလို့ရှိရင်ကိုသားနာမည်ဆိုတော့အတိနဲ့ပြည်သူတွေနာမည်ကိစ္စတွေကိုမလုပ်ပါနဲ့ဒီကျမတို့နိုင်ငံကိုကဘာအထင်သိရမယ်ကိစ္စတွေမလုပ်ပါနဲ့လို့ကျမသက်ဆိုင်လူအားလုံးကိုမေတ္တာရခံရလေမြန်မာနိုင်ငံဒီမိုကရေစီအဖွဲ့ချုပ်ဘက်ကအဖွဲ့ဝင်တွေဒါမှမဟုတ်ကျမတို့ကိုယ်စားလှယ်လောင်းကလှုပ်ထားကြင်တာကိုပြည်သူတွေကသဘောမကျလို့ရှိရင်အားမရလို့ရှိလို့ရှိရင်လည်းကျမတို့စာရေးတော့ပြီးတော့ဖြစ်ဖြစ်ဒါမှမဟုတ်အဖွဲ့ချုပ်ကိုပဲသွားပြီးတွေ့ပြီးတော့ဖြစ်ဖြစ်ပြောနိုင်ပါလေတင်ပြနိုင်ပါလေကျမတို့ကအဲ့ဒါတွေကိုလက်ခံပါပါဘာဖြစ်လို့လဲဆိုတော့ဒီလိုပြည်သူရဲ့အသံကိုကြားရမှကျမတို့အဖွဲ့ကိုဘယ်လိုပြုပြင်ရမလဲဆိုတော့ကျမနားလည်မှာနားလည်ရမှာဖြစ်ပါတယ်ကျမရဲ့အမြင်မှာတော့ကျမတို့အဖွဲ့ချုပ်ကိုအစရေရထူထောင်ထားတာပြည်သူအတွက်ပြည်သူသူအတွက်လုပ်ဖို့ဆိုပြီးထူထောင်ထားတာအဲ့ဒါကြောင့်မို့လို့ကျမစောစောအတောင်မှဟိုတယ်မှာတော့အဖွဲ့ချုပ်ဝင်တချို့လာတယ်သူတို့ကနေအရင်ဓာတ်ပုံရိုက်ချင်တယ်ကျမပြောတယ်အဖွဲ့ချုပ်ဝင်တွေကဘယ်မှမဥစားမပေးဘူးလို့ဒါရှင်းရှင်းပဲပြည်သူကိုရှေ့ထားရမယ်ကျမတို့အဖွဲ့ချုပ်ဝင်တွေကအများပဲအနောက်ကနေလာတယ်ဒီကျမတို့အဖွဲ့ချုပ်ကဒီအစ်စ်ရောက်ပြီလားဆိုတော့မရောက်သေးပါဘူးကျမတို့စ조사နေတော့မှာပဲကျမတို့အဖွဲ့ချုပ်ကလည်း6ပြည့်ကင်းတဲ့လဲဆင်မဟုတ်ပါဘူးကျမတို့조사နေတော့မှာပဲဆက်ပြီးတော့လည်း조사တော့ပါမယ်ကျမတို့ရဲ့အားနည်းချက်တွေကိုလည်းကျမတို့ပြုပြင်တော့ပါမယ်ပြောင်းလဲတော့ပါမယ်တစ်ချိန်လုံးလည်း조사နေပါလေအဲ့တော့ကျမတို့ပြည်သူကလည်းဝိုင်းပြီးတော့ကျမတို့조사တော့ကိုကူညီပေးပါစေတနာတန်ပါနဲ့ကျမတို့ကိုအကြံပြုပါကျမတို့ပြုပြင်တာတွေရှိရင်လည်းကျမတို့ကို၆ပြပါအခုနေရာသိပ်ပူနေပြီဆိုတော့ကျမရှေ့လဲနောက်နေရာမှာသွားပြီးတော့စီယုံရေးအလုပ်ကလေးကလုပ်အောင်မရွက်တော့ကိုရလည်းမကြတော့ဘူးလေအဲတော့ကျမသိကြကြတော့မပြောချင်ပေမဲ့ဒီလူငယ်တွေနဲ့ပညာရေးအကြောင်းတော့ညီကောင်းမချုပ်ခင်ထပ်ပြီးတော့ပြောပြရစီဒီလူငယ်တွေဟာကျမတို့နိုင်ငံရဲ့အနာဂတ်ပါကျမတို့လူငယ်တွေပညာမတတ်လို့အရေးချင်းမပြည့်ဝလို့တော့ဒီနိုင်ငံဟာတော့တက်နေတာမဟုတ်ပါဘူးအဲဒါကြောင့်မလို့လူငယ်တွေပညာတတ်ရေးအတွက်ကိုအားလုံးကတတ်နိုင်တဲ့နည်းနဲ့ဝိုင်းပြီးတော့ကူညီကြပါကျမဒီဒါလည်းလမ်းမှာဆိုလို့ရှိရင်ဟိုအเจ้าကဆရာမတွေကလည်းကျမတို့ကိုနှုတ်ဆက်ပြီးတော့အပြုံးပြုံးရွှေရွှေနဲ့ကြိုဆိုရဲကြတာကိုကျမတွေ့ခဲ့ရတယ်ဒီတော့ဒီဆရာမတွေကလည်းဒီနိုင်ငံကိုကောင်းစေခြင်းပဲဆိုတော့ကျမယုံကြည်တယ်ဒါကြောင့်မလို့ပညာရေးအဆင့်မြင့်ဖို့အတွက်ဆရာမတွေရဲ့အရေးချင်းတွေကိုလည်းကျမတို့မြင့်ဖို့ကြိုးစားမယ်ဆရာမတွေရဲ့ဂုဏ်သိက္ခာတက်နိုင်ဖို့လည်းကြိုးစားမယ်မ
လူငယ်တွေရဲ့ပညာရေးဟာတကယ်ကမ္ဘာအဆင့်တန်းမြင့်တန်းအောင်လို့လည်းကျမတို့စူးစမ်းသွားပါမယ်ကျမတို့ရဲ့ပြည်သူတွေကတော့ကျမတို့ဒီလိုစူးစမ်းပိုင်ခွင့်ရအောင်လို့ဧပြီလ၁ရက်နေ့မှာကျမတို့ရဲ့ကိုယ်စားလှယ်လောင်းကိုမဲပေးကြပါလို့ကျမတို့Thank you.